ကြတော့တကယ်ကဝိုင်းရအရင်တော့မပြောချင်ပါဘူး attention ယူရလဲပြောခံရမှာဆိုရဲဒါပေမဲ့ဟိုဘယ်လိုပြောရမလဲအဲ့ရဝိုင်းလေးခံစားရတာဆိုတာထက်လေဝိုင်းလေးကိုအဲ့လိုမျိုးပေးတဲ့ fan ခံစားရတာဘာလို့ဆိုတော့အဲ့ဒီပေးတဲ့သူအကောင်လေးရဆိုတော့အဲ့လို emotional လဲအရင်ဖြစ်တတ်တယ်အထူးသဖြင့် fan နေပေါ့နော်ဒါ artist online အလုံးရဲ့ fan နေမှာအဲ့လို cycle တစ်ခုရှိရဲသူတို့ reply ပြန်တာတို့သူတို့ပေးတဲ့ပစ္စည်းကိုတမိုးမထားတာတို့အဲ့လိုသူတို့ neglect လုပ်တာတို့အဲ့ဒီ emotion တွေရှိရဲဆိုဝိုင်းလေးကိုယ်တိုင်လဲကိုကိုရီးယားတွေကြိုက်တယ်အဲ့လိုကို idol ကိုအဲ့လိုမျိုးထားတယ် idol အနေနဲ့ထားရပါတော့ဆိုတော့အဲ့လိုပေးတဲ့ပစ္စည်းလေးတွေဟိုတေးသေးချာချာလေးတင်ထားစေချင်တာပါတော့ရေးတဲ့သူကတော့ဝိုင်းလေးကိုတိုက်ခိုက်တာပဲဒါပေမဲ့ဟိုတကယ်တမ်းသူတိုက်ခိုက်လိုက်တာကြတော့ဝိုင်းလေးရဲ့နောက်မှာရှိရဲဝိုင်းလေးကိုဆပ်ပော့လုပ်ပေးနေတယ်သူတယောက်ဖြစ်နေအောင် तू ကလည်းမရည်ရွယ်ဘူးထင်ပါတယ်အဲ့လိုတိုက်ခိုက်တာကတော့ဝိုင်းလေးကဟိုရိုးနေပြီဖြစ်တဲ့တော့ဟိုမခံစားရအောင်ဒါပေမဲ့ဟိုပေးလိုက်တဲ့ကောင်လေးရဲ့ emotional အပိုင်းကြတော့ तू ကစိတ်တက်ကြနေရစူဆိုက်လုပ်ဖို့ခြေကိုသူ့မှာစိတ်တက်ကြနေရသူ့ status လေးတွေ့ထားတယ်ဝိုင်းလေးကဖတ်ထားတာဆိုတော့ဟိုတောင်းတောင်းဆိုဝိုင်းလေးကဝင်မပြောဘူးအဲ့လို fan နေဆိုရင်သူတို့ mind တင်ဝိုင်းလေးကအမြဲဝင်ကြည့်ရဲ။ဘာလို့လဲဆိုတော့သူတို့နဲ့တော့ reply တိတ်ပြောတဲ့တက်တဲ့ဟို celebrity ရဲ့မပါဘူး။ဘာလို့လဲဆိုတော့ကိုကလည်းအေးဆေးနေတတ်တော့လေ။ဒါပေမဲ့သူတို့ဘာဖြစ်နေရဲသူတို့ဘာလုပ်နေရဲဆိုတော့ကိုသိရဲ။အဲ့လို့ဆိုတော့အကောင်လေးကအဲ့လို mind တင်မှာသူအဲ့လို suicide လုပ်တော့တဲ့ခြေကိုသူအဲ့လိုစိတ်တက်ကြတဲ့ပုံစံလေးပေါ့နော်။သူတင်ထားဖတ်ဖူးတယ်လွန်ခဲ့တဲ့တစ်ပတ်လောက်ကပဲဆိုတော့အခုဒီဖြစ်သွားတဲ့ကိစ္စမှာလည်းသူရေးလို့ကိုကတွေးလိုက်လားအမကလာပြတာပေါ့နော်။ဟိုသူပေးထားတဲ့ပစ္စည်းကိုဒီလိုမျိုးလေးဖြစ်သွားသူကြောင့်ဖြစ်သွားတယ်သူလုံးဝစိတ်မကောင်းဆိုပြီးတော့ရေးထားတော့အရန်စိတ်ပူပါစိတ်ပူပြီးတော့အဲ့ဒါဖတ်ဖတ်ပြီးခြင်းမယ်အဲ့ဒါဆိုရင်ဟိုအဲ့ group ကပေါ့နော်ဟိုဝိုင်းလေးကိုလည်းတိုက်ခိုက်နေကြဆိုတော့ဟိုဒီတစ်ခုတော့ဖြည့်ရှင်းမှရမယ်ထင်တယ်ဆိုတော့မှအာဝိုင်းလေးကအဲ့ဒါလေးကို screen shot မူရင်းလေးပို့ပေးပါဆိုပြီးတော့ညတနားရွဲလောက်ကြီးအာတင်ချလိုက်တာတင်ချလိုက်တော့ဟိုဘယ်လိုပြောရမလဲဟိုဒီပစ္စည်းရာတွေကဒါတက်မဆရာမဟုတ်ဆိုတော့လေတည့်ရလူတွေလည်းတည့်ရ mindset မှာပေါ့နော်အဲ့တော့အကုန်လုံးလဲ sharing လုပ်ပေးကြရဲဆိုတော့သူ့အတွက်ကလည်းနည်းနည်းလေးစိတ်ဖြည့်တာသွားတာပေါ့နော်လို့အာပွင့်လင်းပြောရရင်ဝိုင်းလေးက suicide လေးကလုပ်ဘူးလေဒါအမှန်တမ်းပြောတာဒါဒီတရားဥပဒေနဲ့လည်းတကယ်ဖြစ်ခဲ့ရင်မညီညွတ်ဘူးဘာလို့ဆိုတော့ဒါဒီဟိုပါပေါ့ကိုယ့်ကိုတတ်သေးတာပဲလေဒါဥပဒေနဲ့လည်းမညီညွတ်ဘူးဒါတကယ်လို့မသေးခဲ့ရင်တော့မှတကယ်ပေါ့နော်ဖြစ်ခဲ့တဲ့အချိန်ကြာရင်ဒါထောင်ကျနိုင်တယ်ကျော်လေဟိုဒါမဲ့ဟိုလောက်တယ်ဆိုတာအသေးလောက်အောင်ထီတော့မဟုတ်ပါဘူးဒါမဲ့စိတ်ပိုင်းစိတ်တက်ပိုင်းဆိုင်ရာပြောချင်တာကြာခဲ့လေးချိန်လောက်ထီကိုကိုကိုထွက်ပေါက်ရှာခဲ့ဘူးတယ်ပေါ့နော်အာအဲ့ဒီအတွက်ဟိုကိုဘလို့ survive လုပ်လဲဒီချိန်မှာဝိုင်းလေးပြန်ဖြစ်နေရပဲလေအဲ့ဒီတော့တွေးလိုက်တဲ့ချိန်ကဒါတီသေးလောက်အောင်ဖြစ်ရတဲ့ဟာမှမဟုတ်တာဟိုလမ်းဘေးမှာမိုးရဲရီထဲမှာမိုးရီရွာရင်ဒုက္ခရောက်တဲ့သူတွေအများကြီးကိုရီထက်ဟို facility မပြည့်စုံမဲနဲ့မွေးဖွားလာတဲ့သူတွေအများကြီးရှိရဲဆိုတော့သူတို့တွေကိုပြန်တွေးလိုက်ရင်ကိုရဲ့ကိစ္စလေးကဘာမှမဟုတ်ဘူးပေါ့နော်ဆိုတော့အဲ့လိုနဲ့ပဲဖြစ်ဖြောက်တယ်ဆိုတော့အဲ့လိုခံစားနေရတဲ့သူတွေကိုလည်းဝိုင်းလေးကစိတ်တက်ပိုင်းဆိုင်ရာအားပေးခြင်းတယ်ပေါ့နော်ဘဝအတွက်လည်းရှိရဲဒါပေမဲ့ဟိုဝိုင်းလေးကျတော့ချစ်တတ်တယ်လေဟိုချစ်တတ်တော့အဲ့လိုကိုချစ်တဲ့သူနဲ့ပတ်သက်တဲ့ဟာပေါ့နော်အဲ့လိုလူငယ်တဘာဝပေါ့နော်အဲ့လိုမျိုးကိစ္စလေးဆိုလို့ရှိရင်အဲ့လိုဖြစ်ပူးတယ်ဖြစ်ပူးတော့အခုချိန်မှာပြန်စစ်စားလိုက်လို့ရှိရင်ဥမာတစ္ဆာမရှိလို့ကိုကအဲ့လားအရန်ချစ်လို့ဟိုသူ့ကြောင့်ပဲကိုကဘဝကြီးကမရှိတော့လို့သိရမလားအဲ့လိုနောက်ရီးစားထားဖို့ကြောက်လဲတကယ်ချင်းတဲ့ရီးစားများနေပြောမှဆိုတာတွေ official တွေ့တာတွေအဲ့လိုမျိုးတွေကြုံခဲ့ဘူးတဲ့အချိန်ကြတော့ဖြစ်ခဲ့ဘူးရဲ့ဒါပေမဲ့အဲ့လိုပြောရင်တစ်ဖက်လူကငါကြောင့် तू ကဒါမျိုးကြီးလောက်တာဆိုဂုဏ်ယူနေမှာလေအဲ့လိုဆိုတော့ဒါဒီဂုဏ်ယူတယ်ဆိုတာထက်ဝိုင်းလေးတို့ကချစ်တက်လို့ဒါမျိုးဟိုအရှုံးပေးလိုက်တာပေါ့နော်တကယ်ကြောက်အခုချိန်မှာကိုကအောင်မြင်နေရမယ် success is the best revenge ပေါ့နော်ဆိုတော့အားလုံးအဲ့လိုမျိုးခံစားနေရတဲ့သူတွေဆိုရင်စူးစမ်းပို့ပြီးစူးစမ်းပို့လောက်အောင်နေအဲ့လိုမျိုးပေါ့နော်ဟုတ်အရင်တက်တော့အများကြီး strong ဖြစ်သွားတယ်ဝိုင်းကအားလုံးလည်းတည်ရယ်ဝိုင်းတီလာရှင်လည်းဝင်ထားတယ်ဝင်ထားအချိန်မှာလည်းအဲ့လိုဝိပီ၄ရက်မြောက်နေမှာဝိုင်းလေးဒီပေါ့နော်လူဘဝပေါ့နော်ဆရာလေးကနေလူဘဝကိုဝိုင်းလေးမထွက်ချင်တော့ဘူးလောက်ထီအောင်ဝိုင်းဖြစ်တယ်ငိုတယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့တိတ်တက်လုံးသွားဖို့ကြောက်လည်းဘာမှမပြင်ဆင်ရသေးဘူးဆိုတော့အရန်တော့စိတ်ကအေးချမ်းနေပါတယ်